နောက်တစ်မျိုးမှမမအောင်မောင်ကူးလေအီရိုချီသားအရမ်းမိုက်တယ်တော့ဒီဇိုင်းကကောင်းတဲ့ဘက်ကအာ35 ငါးလိုင်းချုပ်ရှည်လေကောနေရောမောသူစပက်ရှယ်လောကမိမိုင်နေချက်အင်းကြီးစားကအီရိုချီသားကိုတကိုက်တထွာလုံးကြီးက2 3ကိုက်နဲ့မှတထွာပါတယ်အရမ်းမိုက်တယ်တမီးမောင်ရဲ့ကျေသူတွေ့ရတော့စပက်ရှယ်လောကကိုချက်တော့မောတအားလားအောက်ခံနတ်ပြာဦးမှာမမိုက်အပေါ်ကနေပြီးတော့မိုးပြခောက်ထားတဲ့ကာလာမျိုးဒီဇိုင်းရရှည်လေကောနေချက်မောင်ရဲ့ကျေသူတွေ့ရလားလုံးဝလက်ဇရီမမိုက်ကောင်းနာပါအာ35အီရိုချီသားရဲ့ကာလာလေးကိုကြည့်ကြဆိုပန်းသခွားလေးကတောင်ပါမယ်ငါးလိုက်ချိန်စပက်ရှယ်လာနော်မမမောင်လာပြီးနောက်တောင်ပဇွန်စီကာလာလေးစပက်ရှယ်လာတယ်ဗျအောက်ခံချောကလက်ကိုအပေါ်ကနေပဇွန်စီနဲ့မျိုးလုံးတော့မှပုံဖော်ရဲမမခြေလက်ဖိုင်းနေရောနော်မမ quality ကအရမ်းမမောင်လာပြီးနောက်တောင်မှ brown chalkအသားရောင်ကျွန်းရောင်ပေါ့ကျွန်းကာလာလေးကတည်အောင်ပါမယ်မောင်လာပြီးနောက်တော့ခရမ်းသီးပေါ်မှာပန်းပေတာဖောက်တယ်ပပဆက်ဆက်လှတယ်ဗျာအီရိုချီသား quality ရလဲရှိလဲကော်နေချက်ငါးလိုင်းချိန်မောင်လာပြီးနောက်တော့မမကြီးအောက်ခံနီညိုအပေါ်ကနေပြီး baby ကာလာလေးနဲ့ special လှချက်မောင်ချစ်သူတွေ့ရလားအခုမောင်ပြနေတာအီရိုချီသား3ခိုက်တထွာ quality ရေလဲမိုက်မောင်လာပြီးနောက်တော့ brown chalk မကြ special ကိုအောက်ခံအနောက်ကိုအပေါ်ကနေ brown chalk နဲ့ကာလာလိုက်တားမိုက်တယ်မမေမောင်လာပြီးနောက်တော့အောက်ခခဲပြားလေးကိုအပေါ်ကနေပြီးခဲစိမ့်လေးနဲ့လှောက်လိုက်တော့မောက်ချစ်သူရဲ့ခဲကာလာလေးမောက်ချစ်သူတို့က quality လုံးဝကွန်တော့မမမောင်လာပြီးနောက်တော့လုံးဝပွဲတိုင်း luxury ဆန်နေတဲ့ကာလာအောက်ခခရမ်းသီးရောက်မယမ်းမယမ်းလေးနဲ့တန်းနေအပေါ်ကနေဘရောက်ချောင်းနဲ့ရွှေအိုးရောင်လို့အာရွှေအိုးရောင်ကာလာနဲ့ပပဆက်ဆက်မိုက်တဲ့ပွဲတိုင်းကာလာမောင်လာပြီးနောက်တော့မိုက်ကြောက်စိမ့်ရောင်အပေါ်ကနေနိုစိမ့်လေးဖောက်ထားတယ်ရှိလေကောနေရောကာလိုက်နေရလုံးဝတေသွားမှာမောင်ချီသူတက်ရလားအခုမောင်ပြနေတဲ့အီရိုချီသားအာ35မှာကာလာ100ရောက်ရှိငားတဲ့100တဲ့ကြိုက်တော့ကာလာမရောချင်းမောင်ကြီးပေးခဲ့တဲ့လက်ကားစေး900ရှိမောင်ရဲ့ချီသူအပြင်မှာပြန်ရောက်1400မောင်ရောက်ရတယ်မမကြီးလိုချင်တဲ့မောင်ရှိတော့980နာမနာမနက်10နာရီညနေ9နာရီအတွင်းမှာဖုန်းဆက်ပြီး order ဒီလိုရဆိုကိုကို6ကိုကို8တင်ကားက980နာမနာလို့ပဲဘာလို့ဆက်သွယ်မလို့ရပါလဲဒါပြမော Facebook page ဥမောင်ဆက်ကော်တွန်ဆိုတဲ့ pin messenger မှာလည်းပဲဝယ်ယူအပိနိုင်ပါတယ်ခင်ဗျမောစု special လုံးဝလှချင်အီရိုချီတော့အစုံ100သိကြိုက်တဲ့ကိုကိုယူတစ်မျိုး900နဲ့အစုံ100ပြည့် discount 2000ရမယ်96ပဲပေးရတယ်ဟိုမှာရေလမိုက်တယ် R 35ရေလကော်နေရောနော် color set တအားလာ quality ရန်ကောင်းတယ်ငွေလောက်ရတယ်လုတ်ကူတယ်မိုက်တယ်မိုက်တယ်မမေးမောင်လာပြီနောက်တစ်မျိုးမမမောင်ချစ်သူတို့ကမှာတဘာဝပိုးပါချိတဘာဝချီသားပေါ့ချီပေါ်ချီပေါ်ချက်ကန်းချိအစ်စ်မောင်ချစ်သူလေးအဲ့တော့မောင်အပေါ်ကနေဘလင်းဘလင်းလေးနေလက်ဇရီဖြစ်နေရောမမစပက်ရှယ်မိုက်ချက်ဘလင်းဘလင်းဆွဲသားလေးအနမ်းမောင်ရဲ့ကြော်ရယ်နော်တခိုက်ဆိုရင်မောင်ချစ်သူလက်ရှည်ပဲချုပ်ချုပ်ယင်ဖို့အားကြက်ရချုပ်အတုနေတက်တကြက်ဟဲ့ဒီမှာကြဘလင်းဘလင်းလေးလုံးဝဝလို့ကောင်းမကောင်းဆွဲသားလေးနော်မမဒီမှာဆွဲသားလေးအရင်ဝလို့ကောင်းတာအဲ့ဒါလေးမောင်ဒီလိုလေးသောက်လိုက်တော့မောင်ချစ်သူတို့ရယ် special လုံးဝနှာချက်ရေလမိုက်နေရောဘလင်းဘလင်းလေးနဲ့တဘာဝချီသားလေးနဲ့ဒီလိုမျိုးလေးဝမ်းဆက်လုပ်ပေးထားတယ်မမမောင်အခုကင်တာ coffee color လေးမောင်ချစ်သူလေး color လေးတွေကြီးကြဆိုဘလင်းဘလင်းနဲ့ပိုးပါချိတ်ဟုတ်ပြီနော်မမ special လုံးဝမိုက်ချက်မိုက်နေရောမိုက်လိုက်တာသမီးရေမောင်ချစ်လှောက်လိုက်တဲ့ခဲခဲထဲမှာဒေါနာစိမ့်လေးဖောက်တယ် special လှချက်မောင်လာပြီနောက်တော့မမရေဘေးလာ color လေး special လုံးဝကုန်နေရောပင်းဥပကူသွားတယ်ပေါ့အင်ကြီးစာပင်းဥရောင်လေးနဲ့အင်ကြီးစာပင်းဥဗေဒာလေးနဲ့မညဗေဒာပင်းဥကန်လေးနဲ့မောင်လာပြီးနောက်တော့မမ special လုံးဝမိုက်ချက်ပပဆဆမိုက်တယ်ဗျာကကီရောင်ရှည်လည်းမိုက်တယ်နော်ဘိုးဆန်ချက်ကလန်ထွားပဲမောင်လာပြီးနောက်တော့မမရွှေအိုကာလာလေးရွှေအိုလေးအရမ်းမိုက်ရွှေအိုနဲ့ဒါတဘာဝချီသားမမချီပေါ်ချီပေါ်မမမတ်တက်စင်အရမ်းမိုက်တယ်နော်မောင်လာပြီးနောက်တော့မမဒါဘာလေးဆိုပန်းတခွာလေးလောက်လိုက်တော့မောက်ချစ်သူရေပန်းတခွားလေးကတရားပါမယ်မောင်လာပြီးနောက်တော့မှထောပတ်စိန်လေးထောပတ်စိန်လေးကိုခဲနက်ကလေးနဲ့သူကဖောက်ထားတယ်ရှည်လည်းမိုက်ချက်မောင်လာပြီးနောက်တော့မှမကြီးမိုးပြကာလာလေးရှည်လည်းလာအပေါ်ကဘလင်းဘလင်းကအနံလော်တကမမဒီလိုမျိုးလေးအခုမောင်ပြသွားတဲ့တဘာဝခြီတာခြီပေါ်ခြီပေါက်ရကန်းချိတ်အစ်စ်ကိုမောင်ကအပေါ်ကနေဘလင်းဘလင်းလေးနဲ့တွဲပေးထားတယ်မောင်ရဲ့ချစ်သူလေးက305စာယူလက်ကားစေးမမ300ဝါစာယူလက်ကားစီမောင်ဖြတ်ပြန်အရန်လောက်ပပဆဆလောက်ကာကီအောင်လေးမောင်ဖြတ်ပြန်ဒါမဝတ်ထားတဲ့အောင်လေးအင်ကြီးစားကဒီလိုအနံတော်တကဟောဒါအင်ကြီးစားမောင်ကြည့်ကြလားဒီလိုဆွဲသားအရန်ကောင်းရရညင်းတစ်စက်မှမရှိပိုးစိုးပတ်ဆက်မှဒါကိုထမရက်ဒီလိုမျိုးလေးနဲ့
35စာယူလက်ကားစေးမောင်ပေးခဲ့မဲ့လက်ကားစေးက26000နဲ့မှ800ကျပ်ဒီလိုတစ်စုံလုံး268 26000ရှိမောင်ရဲ့ကျစုဒီတစ်စုံအပြင်မှာပြန်ရအောင်5000ခွဲရဲ့အထက်မှာရှိမကောက်6000ကျော်ဒါ12000ရောက်နေဒါ4800ရောက်နေလိုချင်တဲ့မောင်ရဲ့ကျစု988 9000မှာ10000ညနေ9000ကျော်မှာဖုန်းဆက်ပြီး order တင်လို့ရဆို00699899ပဲပါမှာဆက်သွယ်မယူနိုင်ပါတယ်ဒါအပြင်မောင်ရဲ့ Facebook page ဦးမောင်စင်အကော်တော်ဆိုတဲ့ page messenger မှာလည်းပဲဝယ်ယူအပ်ပေးနိုင်ပါတယ်ခင်ဗျာမမေးတရောင်ချင်းကြိုက်တဲ့ကာလာရွေးယူ28000ကျပ်โอเคအပြင်မှာဝယ်5000ကျော်6000ကျော်မမေးမောင်လာပြီနောက်တစ်မျိုးစီးဝန်းဆက်နှစ်80ခြီသားအစ်စ်3ခိုက်တထွားပါတယ်မမနှစ်80ခြီသားအစ်စ်3ခိုက်တထွားပါတယ်မောင်ချစ်သူ special လုံးဝမိုက်နေချက်အထဲမှာလို့ရွှေခလူးရင်းတို့အမလို့အစင်လေးမြောက်လာတော့မောင်ချစ်သူမောင်ကြီးဘာမှမကြည့်နေမောင်မကြီးဘာမှမကြည့်နေမောင်မောင်ကြီး special လောက်အမနဲ့ဦးတက်ကလေးတော့အချစ်စီရလေးဘောမနှစ်80ခြီသားအစင်တော့အခုမောင်ပြနေစီဝန်းဆက်အဲ့လေကာလာလေးတွေကြီးကြတော့မုံချစ်သူလေးမကြလောက်လိုက်တော့ပစီကာလာလေးအပွင့်ကြီးကြီးတွေမိုက်တယ်မောင်လာပြီနောက်တယောက်မှဒါလေးကပါလေးတော့အဲ့ဒါလေးခရမ်းလေးနဲ့ဗေဒါလေးနဲ့ဆက်ပြီးတော့ဖောက်တာမောင်လာပြီနောက်တယောက်မှဒါလေးကပါလေးတော့ဒါလေးကခဲနက်ကလေးအဲ့လေခေါ်ချက်တဲ့ရလားမောင်လာပြီနောက်တယောက်မှမကြီးဒါလေးကပါလေးတော့ဒါလေးကချွတ်ချင်းကာလာလေးချွတ်ချင်းပေါ့အဲချွတ်ချင်းကာလာလေးအဲ့လေမောင်လာပြီနောက်တယောက်မှဒါကော်ဖီကာလာလေးအဘိုးဆန်းတာဘိုးဆန်းဆန်းလေးကော်ဖီရောင်လေးမောင်ချစ်သူတို့တွေ့ရအထက်မှာဒီလိုရှိတ်ကလေးရပါသေးနော်မမမမေးမောင်လာပြီနောက်တောင်ခရမ်းပြလေးရတောင်ပါမယ်မမေးမောင်လာပြီနောက်တောင်ဒါလေးကမင်းကုတ်ဒီကာလာလေးအမင်းကုတ်ကမကုတ်ငါကုတ်ပေါ့မင်းကုတ်ဒီကာလာလေးရတောင်ပါမမောင်လာပြီနောက်တောင်မအနက် special ကုတ်နေရောအနက်ကာလာလေးလောက်လိုက်တော့အပွင့်ကြီးကြီး Facebook မှာ special ခေစားနေတဲ့အစီအနေနော်မမနှစ်80ခြီသားအစ်စ်3ခိုက်တထွားပါလေမောင်လာပြီနောက်တောင်မဒါလေးကအနီဘက်ကိုသွားတယ်အဲအနီဘက်ကိုမမဆောင်လို့ကာလာလေးနီလာဆိုလည်းမနီပြန်ဘူးသူကချိုချင်လာဆိုလည်းမဟုတ်ဘူးမမဆောင်ကာလာလေးမမရေမောင်လာပြီနောက်တော့ဒါလည်းဗာလေးဆိုငတ်ခါငတ်ကိုမခါတကားအရောင်မောငတ်ခါကာလာလေးအမလာလေတော့ချစ်စီရလေးမောင်လာပြီနောက်တော့မှဒါလေးကလိန်မော်ပေါ့အဲလိန်မော်ပေါ့အဲလိန်မော်ပေါ့ကိုမနေအောင်စကလေးတွေ့ရလားမောင်လာပြီချစ်သူလေးဒါလေးကကြာတော့မောင်လို့မယန်းစီအောင်လေးတွေ့ရလားအပွင့်ကြီးကြီးလေးအခုမောင်ပြနေနှစ်80မှာကာလာမမရေအနီရဲရဲလေးမောင်မောင်ကြီးစပယ်ရှယ်လာကြကာလာ40ရှိမယ်300အစားယူလက်ကားစေး15800ကျပ်လိုချင်တဲ့မောင်ချစ်သူက988 9000မနက်10နာရီညနေ9နာရီအတွင်းမှာဖုန်းဆက်ပြီး order တင်လို့ရတယ်00699898တင်ငန်း900ရဲ့ဘိုင်ဘာမှာဆက်သွယ်မယူလို့ရတယ်ဒါအပြင်မောင် Facebook page ဦးမောင်စစ်အန်ကော်တွန်ဆိုတဲ့ page messenger မှာလည်းပဲဝယ်ယူအပ်လို့ရပါတယ်ခင်ဗျာမမကြီး special လုံးဝကုန်နေရော300ကစားလက်ကားစီ15800ကျပ်အစုံ100စီ14000မမအထဲ90စီ15300ကျပ်3ไกด์เนี่ยมาตะทวาပါတယ်နှစ်တရာခြီသားစစ်စစ်ควอลิตี้อ่ะโดอนาคဖြစ်တယ်နှစ် sorry နှစ်80 80ဆို80ပဲနားမလားခြီသားယိုးယိုးကြီးတွေ80လို့ပြောရအောင်မဟုတ်เนาะနှစ်80ခြီသားအစစ်ဟဲ့